cho đưa thì đờ mi mà chỉ có sa khá du khá ga cho chế la khá ít chú sung khá ga cho đờ Mala alo jela le ku ma ngama ma jenyu ma shepi jele le ku lunge zonya ayu mala sumbo ya ku nge jogu ani mala sutan ja ho na ku shola ne zungile ku ma gojo kunye ku shola ne no la ku ma nyu khom zo ti me anu ahu ho zo ti me anu lo he madunya ho apelo le ku ma nge kata po shi apelo ga le ku ma yu mo ya pa chuna ma je ina je le mi ya za la wo che ma ta ho jo ta nge Ti do
上查那个的，毛上发点个的家看上发金阿妹的。Yani chojo de ti de mi ma che ga sa kha du kha ga jo se la kha I tu sung kha ga jo de Nisa Olu Aka Dainamia Sergio Aka Yu Asubong Karabong Pueru Deola Jare Sipe Nebema Yashi Jimia Yumi Yubamia Daina Nigo Monomamia Nene Yayama Aka Dainamia Alo Karabong Pueroma Sei Chanaji Koi Jamajine Pizum Bazilu Uzwa Nokonseta Abade Dinia Aka Dainamia Gonyubwe Nitri Nedu Nimia Pibi Midu Yuya Sinama Nidaya Shide Karama Puero ni Trinili Pipa Kadaina Mianine Yenidai Midoye Yonji Kokwemu Wadazaga Yuya Yinjimu Dre Tonzan Wisa Simu Nyago Tujazwa Teddy Nande Daina Lulu Pijao Gon Vamosa Yoja Lubade A good tema Mido Yinjimu Munidigu Tending Shazong Nambudwe Sabidia Portala Jong Tiare Dwe Now Nagama Kalunumia Yoya Senarigu Saradabu Porto Tenila Melu Yonji Bajo Yoja Lubade Kalunumia Ha Champion Shibandi Daba Nyazum Piana Nitanjabi Louis Api Nathaniel Shidelu Natishiaba Kisazagabe Nanganoe Jugu Nangano Suyane Debita Kankanama Joza Tanya Jagazwale Alo Tipipa Ganeti Male Tambroda Dawumia Kana Sayan Dawumia Jamai Pinyai Lumuye Dawuni Gule Ganazuma Pawan Tanzan Shijong
တိရတယ်ပဲများစွာဂုဏ်ယူဝမ်းမြောက်မှုပါကြောင်းပြောကြားလိုပါတယ်မိမိတို့ရဲ့ယုံကြည်မှုကိုယ်ကွယ်မှုရိုးရာသည့်ထုံးတမ်းစင်လာယဉ်ကျေးမှုဝန်းနေများကိုစစ်မှန်တဲ့မျိုးချစ်စိတ်ဓာတ်နဲ့ထင်းထင်းဆောက်ရှောက်ကြပါလို့အားပေးတိုက်တွန်းလိုပါတယ်ယခုချိန်မှာအခါတိုင်းသားများအနေနဲ့စစ်ပတ်ဆိုင်ရာအရာရှိများဌာနဆိုင်ရာအရာရှိများကျန်းမာရေးဆိုင်ရာဝန်ထမ်းများပညာရေးဆိုင်ရာဝန်ထမ်းများရှိတယ်လို့ PhD ဒေါက်တာဘွဲ့နဲ့ဝဲကြိုဘွဲ့ရလူငယ်များထပ်ပေါ်လာနေပြီဆိုတာကိုသိရှိရတဲ့များစွာကိုယ်ယူဝမ်းမြောက်မိပါတယ်သို့တော်လည်းပဲအခါတိုင်းသားများအနေနဲ့ခြုံငုံကြည့်လိုက်လို့ရှိရင်ပညာရေးကဏ္ဍမှာလိုအပ်နေတဲ့အတွက်နိုင်ငံအကျိုးလူမျိုးကျိုးတည်ဖို့နိုင်ဖို့အတွက်ခါတိုင်းသားကြီးကဲများခေတ်ပညာတတ်လူငယ်မောင်များလက်တွဲပြီးပညာရေးကိုစူးစမ်းအားပေးကူညီကြပါလို့တိုက်တွန်းလိုပါတယ်အခါတိုင်းသားများရဲ့လူနေမှုစင်တန်းကိုကနေ့တဲ့ပုံမမြင်မှတိုးတက်လာစေဖို့မိမိတို့နေတဲ့ရာအယက်တိတမှာဆက်ပြိုးမွေးမြူလုပ်ငန်းတွေကိုအောင်မြင်အောင်စိတ်ကြအကောင့်တွေပေါ်ကြားပေါက်လို့လည်းတိုက်တွန်းလိုပါတယ်ဒီလိုဆောင်ရမှာခက်ခဲရှိလို့ရှိရင်ခါတိုင်းသားကြီးကဲများမှတစ်ဆင့်တင်ပြနိုင်မှာကြောင်းအကြံပေးပြောကြားလိုပါတယ်အခါတိုင်းသားများရဲ့ရိုးရာစုပေါင်းခါတော်မှာပွဲတော်မှာတစ်ဆင့်မိမိတို့ရဲ့အခါရိုးရာကိုယ်ကွယ်မှုဘာသာယဉ်ကျေးမှုမွေးနေ့တွေကိုပေါ်ထုတ်ထိန်းသိမ်းနိုင်ကြပါလို့တိုက်တွန်းလိုပါတယ်ခါရိုးရာစုပေါင်းခါတော်ပေါင်းပွဲတော်ကိုကြောက်လာကြတဲ့အဲ့တော်များနဲ့ခါတိုင်းသားများအနေနဲ့နိုင်ငံတော်ရဲ့အဓိကတာဝန်ကြီး၃ရပ်ဖြစ်တဲ့ပြည်တော်စုမပြိုကွဲရေးတိုင်းသားစည်းလုံးညီမှုပြိုကွဲရေးအချုပ်အခြာအာဏာတည်တံ့ခံမြဲဆိုတဲ့လွတ်တော်ဝင်ရေးသုံးမှတ်ကိုအစဉ်တစိုက်ဥထိပ်ပန်းစင်ပြီးခိမိဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတော်ကြီးတည်ဆောက်အောင်မှလည်းကြားရကဏ္ဍမှာပါဝင်ထောက်ဆောင်ကြပါလို့တိုက်တွန်းလိုပါတယ်ဒီနေ့ဟာအခါရိုးရာယုံကြည်ကိုယ်ကွယ်သူများဥဆောင်ဥရဲပြုလုပ်တဲ့17ကြိမ်မြောက်အခါရိုးရာစုပေါင်းခါတပေါင်းပွဲတော်မှာတည်းခါတိုင်းတောင်းများကိုအထူးမှာကြားလိုတာကတော့နိုင်ငံအကျိုးတိုင်းပြည်ကျိုးကိုနိုင်ငံတော်အစိုးရနဲ့လက်တွဲပြီးထိုင်မှတ်ကြပါနိုင်ငံကိုအမျိုးကုန်တွေမိမိတို့အခါတိုင်းသားများရဲ့ယုံကြည်ကိုယ်ကွယ်မှုရိုးရာတလေယဉ်ကျေးမှုဝင်နေများကိုစစ်မှန်တော့မျိုးချစ်စိတ်သက်အရင်ခံပြီးဖော်ထုတ်ထိန်းနေကြပါတိုင်းနာချင်းချင်းစီလုံးညီမှုကိုအခြားသောတိုင်းသားများနဲ့တူလက်တွဲပြီးလက်တွေ့ကောင်းတယ်ဖော်ကြပါနိုင်ငံတော်ရဲ့ရှေ့လုပ်ငန်းစဉ်များအကောင့်တွေဖော်တဲ့နေရာမှာနိုင်ငံတော်ဖွဲ့စည်းများနဲ့လက်တွဲပါဝင်ဆောင်ရွက်ကြပါဒီကိုရုံအနေနဲ့ပြောကြားလိုတာကတော့ခါတိုင်းသားလူမျိုးစုတို့ရဲ့ခါတော်ပေါင်းပွဲတော်မှာဒီခါတော်တိုင်းသားများရဲ့ရိုးရာတလေယဉ်ကျေးမှုအမွေးတင်များဆက်လက်ဖော်ထုတ်ထိန်းသိမ်းနိုင်ပါစေနိုင်ငံကိုမိမိတို့လူမျိုးစုကိုဖော်ဆောင်နိုင်ပါစေခါတိုင်းသားများအားလုံးစီလုံးညီညွတ်သောအားဖြင့်ခါတော်ပေါင်းပွဲတော်ကိုစင်စစ်မပြတ်နှစ်စဉ်နှစ်တိုင်းအောင်မြင်စွာကျင်းပနိုင်ပါစေနှစ်တင်ပါလူဝင်ဆန္ဒပြည့်စုံပါစေကြောင်းစုမှုကုံတောင်းရင်ညီကုန်းချုပ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲလေးစားအပ်ပါတော့တွိကန်ဒေတာတိုင်းစစ်ဌာနချုပ်တိုင်းမူကြီးနဲ့တကွာကြွားလာကြပါတော့လွတ်တော်ကိုယ်စားလှယ်များစစ်ဘက်နယ်ဘက်အရာရှိကြီးများအဲ့တဲ့တော်များအားလုံး17ကြိမ်မြောက်အခါကားထောင်းဖားပွဲတော်မှာကိုစိတ်နှဖျားကျမ်းမာပါစေကြောင်းဆုတောင်းမေတ္တာဖြင့်ကာရပြုနှုတ်ခွန်းဆက်သအားပါရခင်ဗျာယခုလိုအခါတိုင်းသားများစုပေါင်းကျင်းပတဲ့17ကြိမ်မြောက်ခါထောင်းဖားပွဲတော်မှာဂုဏ်ပြုတက်ရောက်အားပေးကြသည့်အတွက်ဧည့်သည်တော်များတိုင်းသားညီနောင်များနဲ့အခါတိုင်းသားညီကိုမောင်နှမများအားလုံးကိုကျေးဇူးတင်ရှိပါကြောင်းဥစွာပြောကြားလိုပါတယ်ဧည့်သည်တော်များခင်ဗျာအခါကားထောင်းဖားပွဲတော်ဟာအခါတိုင်းသားများကျင်းပလေရှိတဲ့ပွဲတော်များထဲမှာအရေးကြီးဂုဏ်ယူဖွယ်မြင့်မြတ်တဲ့ပွဲတော်တစ်ရပ်ဖြစ်ပါတယ်မိမိတို့အခါရိုးရာယုံကြည်ကိုးကွယ်မှုအခါဇွန်မှဆင်းသက်လာခဲ့ပြီးဘိုးဘွေးတို့ထံမှတဆင့်ရရှိသောကောင်းကြီးမင်္ဂလာကြောင့်ခံစားရသောကျေးဇူးတော်များကိုအောက်မေ့ပြီးကျေးဇူးဆက်တော်ပွဲတော်ကြီးတရားဖြစ်ပါတယ်ဒီနေရာမှာကြုံကြိုက်လို့တင်ပြရရင်အခါတိုင်းသားများကိုးကွယ်တဲ့ရိုးရာဘာသာသည်အများသိနေကြတဲ့ကဲ့သို့နတ်များကိုကိုးကွယ်ခြင်းမဟုတ်ပါပဲမိဘနှစ်ပါးကိုအထူးတလဲယိုတည်မှုပြုပြီးကွယ်လွန်သွားခဲ့ပြီးဖြစ်တော့
ကျေးဇူးရှင်ဘိုးဘေးတို့သည်မိမိတို့၏တာသမီမြင်းမြင့်များကိုအစဉ်စောင့်ရှောက်လျက်ရှိသည်ဟူသည့်ယုံကြည်ချက်ကိုအခြေခံပြီးဘိုးဘေးများကိုကိုးကွယ်သည့်မြင့်မြတ်သောဘာသာတရားဖြစ်ပါကြောင်းမိမိတို့ကွယ်လွန်သည့်အခါတွင်လည်းဘိုးဘေးတို့ထံသို့လာရမည်ဖြစ်ကြောင်းယုံကြည်သက်ဝင်သည့်ဘာသာတရားတစ်ခုဖြစ်ပါတယ်လေးစားပါတော်ဧည့်သည်တော်များခင်ဗျာဒီနေ့ဟာအခါတိုင်းသားများရဲ့ဂုဏ်ယူထူးခြားဖွယ်နေ့တစ်နေ့ဖြစ်ပါတယ်နေ့စဉ်တက်ရောက်ချင်းမြင့်ပေးတဲ့ဧည့်သည်တော်များအပြင်ရှမ်းပြည်တောင်ပိုင်းမှအထူးဧည့်သည်တော်ဖြစ်တောင်ရိုးတိုင်းသားလူငယ်မောင်မယ်များတက်ရောက်ချင်းမြင့်ပေးတဲ့အတွက်လည်းအခါတိုင်းသားများရဲ့ကိုစားကျေးဇူးတင်ဂုဏ်ယူမိပါကြောင်းပြောကြားလိုပါတယ်အိန္ဒိချင်းနိုင်ငံများဖြစ်ကြတဲ့တရုတ်လာအိုထိုင်းနိုင်ငံများမှညီနောင်အခါတိုင်းသားကိုယ်စားလှယ်များအမှုပညာရှင်များရိုးရာယဉ်ကျေးမှုအကြီးအကဲများတက်ရောက်ပေးသည့်အတွက်များစွာကြည်နူးဝမ်းမြောက်မိပါတယ်မိမိဒေသ၏ရက်ရွာအေးချမ်းသာယာရေးနဲ့ဖွံ့ဖြိုးတိုးတက်ရေးကိုလက်တွဲဆောင်ရွက်တဲ့ကဲ့သို့မိမိတို့အခါတိုင်းသားများအတွက်ပညာရေးကျန်းမာရေးစီးပွားရေးယဉ်ကျေးမှုဖော်ထုတ်တင်ရေးများကိုယခုကားတောင်းဖားပွဲတော်မှာညီနိုင်ဆောင်ရွက်မှုများပြုလုပ်ဆောင်ရွက်ရင်းအခြားရှင်တွဲနေတိုင်းဘက်ညီနောင်တိုင်းသားများနဲ့လည်းစီယုံညီညွတ်ရေးကိုလက်တွဲအကောင့်ထဲပေါ်ဆောင်ရွက်ခဲ့ပြီးဖြစ်ပါတယ်ဒီကနေ့17ကြိမ်မြောက်အခါခါတောင်းဖားပွဲတော်မှာအခါတိုင်းသားများကိုမှာကြားလိုတာကတော့မိမိနေထိုင်ရာဒေသဖွံ့ဖြိုးတိုးတက်ရေးရရွာအေးချမ်းသာယာရေးနဲ့တရားဥပဒေစိုးမိုးရေးတို့ကိုနိုင်ငံတော်အစိုးရဒေသဆိုင်ရာတာဝန်ရှိအဖွဲ့အစည်းများအခြားသောအတူရှင်တွဲနေထိုင်ဘက်ညီနောင်တိုင်းသားများနဲ့စုပေါင်းပြီးထမ်းဆောင်သွားကြပါမိမိတို့အခါတိုင်းသားများ၏ထိမ့်သိမ်းအပ်သောယဉ်ကျေးမှုများကိုဖော်ထုတ်ထိမ့်သိမ်းကြပါဘာသာတရားတစ်ခုကိုအကြောင်းပြု၍စင်မိမိတို့လူမျိုး၏စီယုံညီညွတ်မှုကိုစိတ်ဝင်ကွဲစေမှုများကိုရှောင်ရှားပြီးတူပေါ်သူလေးစားတန်ဖိုးထားခြင်းအပြင်အေးချမ်းစွာအတူရှင်တွဲနေထိုင်ရေးမူဝါဒကိုလက်တွေ့အကောင့်ထဲပေါ်ကြပါမိမိတို့သားသမီးများ၏ပညာရေးကိုအထူးဦးစားပေးပြီးပြုစုပျိုးထောင်ပေးပါတမျိုးသားလုံးရဲ့အန္တရာယ်ပြုပြီးစင်းရဲအတွင်းတို့ပို့ဆောင်နေသောမွေးစေဝါကိုအထူးသဖြင့်ပညာပေးတိုက်တွန်းရှောင်ရှားပေးကြပါမိမိတို့ရဲ့ဒေတာဖွံ့ဖြိုးရေးဆောင်ရွက်ရာမှာလဲမိမိတို့နေထိုင်ရာဒေတာပတ်ဝန်းကျင်၏အာတာချက်များကိုသိရှိနားလည်ကဘက်စုံဖွံ့ဖြိုးတိုးတက်ရေးအတွက်နိုင်ငံတော်ကြီးကဲများ၏လမ်းညွှန်ချက်များသိရှိနားလည်ပြီးဒေတာဆိုင်ရာတောင်ရှိအဖွဲ့အစည်းများအတူရှင်တွဲနေထိုင်ဘက်တိုင်းရင်းသားညီကိုမနဲ့ပေါင်းဆက်ညှိနှိုင်းအကောင့်တွေပေါ်ကြပါလူနေမှုအဆင့်တန်းကိုမြင့်တင်ကြပါလို့မှာကြားလိုပါတယ်နိဂုံချုပ်အနေဖြင့်17ကြိမ်မြောက်အခါကားထောင်းဖားပွဲတော်ကိုကားထောင်းဖားမိတ်ကွန်မွဲကြားပေးပါတော့တွိကန်ဒေသတိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်ချုပ်ခင်နိုင်နဲ့တကွာတက်ရောက်ချင်းမြင့်ပေးပါတော့လွတ်တော်ကိုယ်စားလှယ်များအဲ့ဒီကတော့များအားလုံးနဲ့ပွဲတော်ဖြစ်မြောက်ရင်းတဲ့အတွက်ကြာရကန္တမှပါဝင်ပေးကြပါတော့ညီအကိုမောင်နှမများအားလုံးကိုဘုရားသခင်နဲ့ကျွန်တော်များဘိုးဘေးတို့ဤကောင်းကြီးမင်္ဂလာကြားရောက်ပါစေကောင်းကျိုးလွန်ရင်ဆန္ဒများပြေဝပါစေနှစ်သက်မှာပျော်ရွှင်ချမ်းမြေ့ပါစေနောက်နှစ်ခါမှာလည်းပြန်လည်ဆုံတွေ့ကြပါအောင်ဆိုလို့ဆုတောင်းမေတ္တာပို့တာရင်နှစ်ကုံချုပ်အပ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဒီဆောင်အိုလူ17ကြိမ်မြောက်ခါတိုင်းရင်းများစုပေါင်းခါတောင်ပါပွဲတော်ကိုကျွန်တော်အခါဘာသာစကားအဖြစ်ပြောကြပါရစေချက်တီဘောပြန်လာခါတာဖေလို့စကားအခုလာကထားရညမနုဆောချောယောနာလိုပေပီဂျမာဂလောကောနိစာအိုလိုလေဒေါ်ချောဖူမာအင်းနောအဒမနူအခါချောဇာဒဂုမ်လီယောတချီလေဒေယော
卡汤阿佩罗子嘎，个内拉尔，吉东蒙着个子呀哒，拉布米去跑着阿德哈尼阿伊阿苏阿多巴比布梅努马德，嘿罗杜尼拉布么跑着么两米去跑，东路米去跑。么啦米去跑着没弄的，这买米行跑着阿布米就马尔没弄的，这还忙着没才忙着阿卡亚出，么啦米去跑着阿伊阿出的，阿卡着行对你，伊侬一个那个头啊。老米行跑那几哦，你吃哇，你吃啊啊，那个头米呢？慢慢的阿德梅努呢，卡汤阿皮老子嘛嘞，一头多子哦，阿德梅努唔个样啊。后面呢，阿德阿卡错就是啊，拉下车，你看小路诶，阿德阿皮就嘛得知，你看。是的啊，没弄就阿胡安能老弄啊，阿德阿卡尔错就，或许卡汤帕杰勒啊，要哈尔铺要哈尔做了会的，唔卡下卡了提皮嘛，哎可呢，但是嘞等就阿卡尔阿伊阿出没弄的。阿阳萨康查尼米行错大尔阿错就内行错大伢尼尔阿迪尔阿卡错就啥尔或许卡汤喝啊，后来的忙儿公了呢，唔卡不嘞，年多呢，来交呢，唔拉下来，只能彻底火，彻底命。bien là nga helloe pi sa pi ne la o khabe pikon ne le sha le o ayu atu do gulon bikoma helloe du ni tseti po bien la o le e ha e on ne ma ngenoa khabe pipi le o ha ma o la yo hemine tseti po la khwe阿杜阿卡错就的是的个嘛诶，阿杜阿卡尔zon嘛诶，和阿皮卡汤阿皮老子干呢打了呢，路下路呀，我们呀这我们呀个呀没嘞，比是比卡个么咪啊，和路诶卡汤拍住嘞诶哈，阿杜梅努和个。资料老呢，路瓦切个那么切，那行坡呢，阿杜阿靠错就阿杜，错皮无个个，哈个鸟来，皮下皮路马嘞，比是比个个么咪啊？后面呢，阿胡阿诺阿杜阿靠错就上，阿杜阿靠个个。阿哥只来拍呀呀尔可呢，伊侬啊，哈白票呢，包车拉萨门个那路面呢，阿丢阿卡尔嘎张，阿丢阿卡尔张火机，提侬菜提侬，阿长度呢，要哈讨论的就要小小嘞，要多嘞，讨论伢呢哦，哈个伢来。路下路嘛嘞，比是比个个么咪啊？后来都呢，阿胡阿侬老奴啊，阿卡嘞埃尔特啊，摇下，女摇牌罢咯。哎，可呢，伊那啊，阿卡尔操手机，阿样个啦哦，提个好别好多哎，口气拉起公公，伢下伢拉尔咪呢？là à deux à khá ở yo xe à deux à khá ở français gì
哈个鸟来阿弟亚拉米亚嘞，阿卡错就是阿哟，你们那会头来你路的啊，没弄就后来都呢，阿弟阿卡尔没弄，排个切节亚节，我们呀呢亚路阿西，阿个节嘞拍亚尔可呢，阿个节尔下上拍普雷尔可呢，提啊。我下个那个歌呢，哭起来起个关，那想到嘞那，阿都皮下皮伢的阿嘞，你们啊，没弄就后来做了个，阿都阿靠错着啊，米行的你做的，提米行的做嘛个，好阿都皮皮大嘛呢，阿都阿靠错着啊。体务别啥的，嘛呢体务别啥的，体大体嘛啥的嘞，阿弟皮皮大嘛呢，多大呀罗，哎呦嘛呢，他个他配上阿弟们弄炒菜那，米行把花呢，老高把花呢，阿弟们弄体务别啥嘛，阿弟们弄的进来个，阿弟们弄阿卡错就。错配包个个阿弟们弄哭起来起个关，那想到里嘛来么咪啊？后面呢，伊侬彻底包上卡汤阿配老子搞呢，伢大伙吃你包，吃松包，要叫那路老些里伢牌，要啊那路阿弟阿卡门弄，你嘛提醒到呢，那想到里卡不来么咪啊？menu jo cho ya ni menu jo zenu za zenu khuti ho yo ha numa masa mamu majam kasaka mamu phaya ko ni ko ne bizeo ne cơ liêu hồ sư là khuê yo a na lo yêu cô la cô thảo cho ya ni menu a kha cho jo zai yo a na lo y ba lo la ba bia yo ham ha sha gu lo ko ke a phe ma sum be phe mi ye ho phe pi ju ma o gu lo ko lu le a kha na ya na nu ho ji yo a du me nu we la we che yo mu jo sa do do pha ga zui te a le do sa sao ne yo a na lo yu ku la ko tha me nu sa o gu lo ko lu de a long chi su te ma de Yoga